အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့24နိုင်အတွင်းငွေဝင်ထူးခြားစေတဲ့အစွမ်းတက်ကံမီယာအစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီရရအစီအစဉ်လေးကိုကျွန်တော်ဒီနေ့လှုပ်ကြည့်တာကျွန်တော်ကိုယ်နဲ့လှုပ်ကြည့်တာတကယ်ကိုအစွမ်းတက်ပြီးတကယ်ကိုထူးခြားလာပါတယ်ဗျာကျွန်တော်ကိုယ်တိုင်းဆန်းသက်ပြီးကျွန်တော်ကိုယ်နဲ့လှုပ်ကြည့်ပြီးတော့တကယ်ကိုငွေဝင်ထူးခြားစေတယ်ဒါကြောင့်ကျွန်တော်ရဲ့မိတ်ဆွေခုနှစ်သားမြတ်အတွက်ကျွန်တော်အစဉ်ပြေခြင်းအကြောင်းကားကျွန်တော်ပြန်လည်ဝင်မြပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုယ်တိုင်ပဲဒီမနက်စောစောမှလှုပ်လဲရကျွန်တော်ဒီနေ့တနေ့ကုန်လုံးကျွန်တော်ငွေတွေရွှင်စေတယ်ငွေပေးမဲ့သူတွေရောက်လာစေတယ်ငွေအလုံးရွှင်စေပါတယ်ခင်ဗျာတကယ်ကိုအစွမ်းထက်ပြီးထီအောင်လုံးလာတဲ့ကျွန်တော်ငွေဝင်ရရအစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျာ24နဲ့အတွင်းအကျိုးပေးစေပါတယ်ခင်ဗျာတကယ်ကိုအစွမ်းထက်လာပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများအတွက်ကျွန်တော်ပြန်လည်ဝင်မြပေးခြင်းပဲဖြစ်ပါတယ်လောက်ရတဲ့ရန်ကိုလွယ်ကူတယ်အကုန်ကြလည်းမများပါဘူးခင်ဗျာဟုတ်ကဲ့လောက်မှာတော့ဘယ်နှစ်သားမျိုးစုအကုန်လုံးလို့ရပါတယ်ဘယ်သူမျိုးစုအကုန်လုံးလို့ရပါတယ်ဟုတ်ကဲ့မနှက်စောစောမှာမနှက်စောစော6နှစ်ခွဲနေစားလုံးမှာဖြစ်ပါတယ်6နှစ်ခွဲနောက်ပိုင်းလုံးလို့ရပါတယ်ခင်ဗျာ6နှစ်ခွဲနောက်ပိုင်းမှာစောစောလေးကိုကျွန်တော်တို့ပို့ရမယ်ဆိုဖျားရှင်ကိုကျွန်တော်တို့တွေတောက်ရတော့3ခွဲကတ်မယ်ကိမုတ်3ခုကတ်မှာဖြစ်ပါတယ်ကိမုတ်3ခုတောက်ရတော့3ခွဲဖျောင်းနိုင်3တိုင်းစီမီ3နိုင်ကတ်မှာဖြစ်ပါတယ်စီမီ3နိုင်ကတ်မှာဖြစ်ပါတယ်ဒီနေ့မှကျွန်တော်ကိမုတ်မရှိတဲ့သူကကိ6ကိုကတ်ပါဗျာကိမုတ်ကလည်းကျွန်တော်ကတ်တာတော့တရားနဲ့ကိမုတ်လေးကတ်လိုက်ပါတယ်တရားနဲ့ကိမုတ်လေး3ခုကတ်လိုက်တယ်3ခုပေါ့ဗျာမိတ်ဆွေများတော့အဆင်ပြေတဲ့ကိမုတ်ကိုကတ်လို့ရပါတယ်ကိမုတ်လေးကလည်းကိ6လို့ရပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်အစနဲ့ပြန်ပြောပြပါမယ်ဘုရားမဆိုဖျားရှင်ကိုကိမုတ်3ခုတောက်ရတော့3ခွဲဖျောင်းနိုင်3နိုင်အမွေးတိုင်3နိုင်ကတ်လူပူဇော်မှာဖြစ်ပါတယ်ကလူပူဇော်ပြီးလို့ရှိရင်ကျွန်တော်တို့ရွတ်မယ်ဂါထာတော့အရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတကုဏတေဇတသဗ္ဗတေတိလာဘမေဘဝိတ္တိအရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတကုဏတေဇတသဗ္ဗတေတိလာဘမေဘဝိတ္တိအရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတကုဏတေဇတသဗ္ဗတေတိလာဘမေဘဝိတ္တိဆိုပြီးတော့ကျွန်တော်လက်ခေါငွေခေါမန္တန်ကိုကျွန်တော်တို့38ခေါက်ရွတ်မှာဖြစ်ပါတယ်ခင်ဗျာ38ခေါက်ရွတ်ပါခင်ဗျာ38ခေါက်ရွတ်မှာဖြစ်ပါတယ်ထိုကားတော့38ခေါက်ရွတ်ပြီးလို့ရှိရင်ကျွန်တော်တို့ပြီးပါပြီပြီးလို့ရှိရင်ကျွန်တော်တို့တွေနောက်တစ်ခုလိုတာတော့ကျွန်တော်တို့တွေဟိုဇဗန်နံတစ်ခုလိုပါမယ်ဇဗန်နံတော့ကျွန်တော်တို့တွေဒီမြို့ပေါ်တွေမှာတော့စာကုသူပေါ့ဗျာစာကုသူဒီမြို့ပေါ်တွေမှာတော့စာကုသူဇဗန်နံပေါ့ဗျာရွာတို့ရွာတွေနယ်ဘက်တွေမှာတော့စပနံပေါ့ဒီမြို့ပေါ်ဒီမှာတော့စာကုသူဆိုပြီးရောင်းတာရှိပါတယ်ပေါ်ပါတယ်ရန်ကုန်မှာရန်ကုန်နေပြီးတော့မန္တလေးစသဖြင့်မြို့ကြီးနေမှာတော့စာကုသူဆိုပြီးရောင်းတာရှိပါတယ်အဲ့ဒီစာကုသူစပနံကိုကျွန်တော်၃ကက်လိုပါမယ်စပနံ၃ကက်ကိုကျွန်တော်တို့အိမ်ရှိပေါ့ဗျာအိမ်ရှိကျွန်တော်တို့အိမ်ရှိမှလည်းရတယ်အိမ်ရှိအပင်တနေရာမှလည်းရတယ်ကျွန်တော်တို့စာကုသူလုံမှဖြစ်ပါတယ်စာကုသူလုံမှဖြစ်ပါတယ်၃ကက်ပါဗျာ၃ကက်ပဲလိုတာပါတုံးခဲ့ပဲလိုတာပါတို့ဟိုစာကုသူမရနိုင်တဲ့မိတ်ဆွေများအတွက်နဲ့စာကုသူရှာလို့မရတဲ့နေရာတွေမှာစပနံအလွယ်တကူမရတဲ့မိတ်ဆွေများအတွက်ကတော့ကျွန်တော်တို့ဂျုံကျွန်တော်ဂျုံပင်ပေါ့ဗျာဂျုံပင်၃ပင်လည်းရတယ်ဂျုံပင်၃ပင်လည်းရပါတယ်ဟုတ်ကဲ့ကျွန်တော်တို့စပနံရှိတဲ့မိတ်ဆွေများအတွက်ကတော့စပနံအဲ့တော့အဲ့ဒီတုံးခဲ့ကိုကျွန်တော်တို့ဘူးချီပြီးတော့ကျွန်တော်တို့ရဲ့အိမ်ရှိပေါ့အိမ်ရှိရဲ့တနေရာမှာခြိထားမှာဖြစ်ပါတယ်အရှိတနေရာမှာခြိထားပြီးတော့ကျွန်တော်တို့တွေပြောမယ်ခါတာလေးပဲရှိပါတယ်အရှိတနေရာမှာခြိပြီးတော့ကျွန်တော်တို့ပြောမယ်ခါတာလေးပဲရှိပါတယ်စာကုသူလှုပ်ပါတယ်เนาะစာကုသူဟိုစာကုသူလှုပ်ထားပါတယ်စာကလေးလေးစားလို့ရစားကြတဲလူရတဲကြဆိုပြီးတော့ကျွန်တော်တို့ပြောမှာဖြစ်ပါတယ်စာကုသူဒါနပြုထားပါတယ်စာကလေးနဲ့တခြားသောသဘန်နဲ့ကြိုက်တဲ့တတဝါလေးတွေစားလို့ရစားရတဲလူကတဲကြဆိုပြီးတော့ကျွန်တော်ပြောမှဖြစ်ပါတယ်ပြောပြီးကျွန်တော်တို့ယူရမဲ့ခါးလေးလည်းရှိပါတယ်ယူရမဲ့ခါးလေးကတော့အေဟိလာဘံအေဟိဒနံအေဟိလာဘံအရံသိတိအေဟိဒနံအရံသိတိအေဟိလာဘံအေဟိဒနံအေဟိလာဘံအရံသိတိအေဟိဒနံအရံသိတိဒုက္ခံဒနံလာဘံအေဟိဒုက္ခန္တနလာဘံအေဟိဒုက္ခန္တနလာဘံအေဟိဆိုပြီးတော့ဒီဂါထာလေးကိုလည်း38ခေါက်ရွတ်มาဖြစ်ပါတယ်ခင်ဗျာ38ခေါက်ရွတ်ပါရွတ်မဲ့ဂါထာကတော့အေဟိလာဘံအေဟိဒနံအေဟိလာဘံအေဟိဒနံအေဟိလာဘံအေဟိဒနံဒုက္ခန္တနလာဘံအေဟိဒုက္ခန္တနလာဘံအေဟိ
ဒုက္ခန္တနံလာဘံအေဟိအေဟိဆိုပြီးတော့ကျွန်တော်အားလုံးပေါင်းအားလုံးပေါင်းပါဗျာအားလုံးပေါင်းဆိုပြီးတော့38ခောက်ရောက်မှာဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့ရဲ့24နိုင်အတွင်းမှာငွေဝင်ထူကြစေတဲ့လက်ရွှင်စီပါတယ်ဗျာကျွန်တော်ကိုယ်တိုင်လက်တွေပါကျွန်တော်ဒီနေ့ဒီစီစဉ်ကိုလုပ်ကြည့်ရတကယ်ကိုမှအကျိုးပေးမြန်လာပါတယ်အစွမ်းနဲ့ထပ်လာပါတယ်ကျွန်တော်မေဆွေများကိုကျွန်တော်စင်နာရှေ့ထားပြီးပြန်လည်ဝင်မြတ်ပေးခြင်းဖြစ်ပါတယ်မေဆွေများလည်းလုပ်ကြည့်ပါတကယ်ကိုအစွမ်းထပ်လာပါတယ်ဗျာဝန်ထမ်းသမားတွေလည်းလုပ်လို့ရတယ်เนาะတနည်းလုံးမှာတင်စားသမားတွေလှုပ်လို့ရတယ်စီပွဲလုံငါရှင်နဲ့လှုပ်လို့ရတယ်မြည်သည့်ဆိုင်ကိုပဲပြောင်းရောင်းမြည်သည့်အလုပ်ကိုပဲလှုပ်လို့ဘယ်လုံငန်းငွေလုံနေလုံနေအကုန်လုံးဒီချင်းဒီစီစဉ်လေးကိုလှုပ်လို့ရပါတယ်ခင်ဗျာအားလုံးလှုပ်လို့ရတဲ့အစွမ်းတဲ့ရည်တရားလေးပါခင်ဗျာအားလုံးအကျိုးပေးစေပါတယ်ကျွန်တော်မိတ်ဆွေများအားလုံးပဲငွေဝင်ထူးခြားစားငွေဝင်ထူးခြားပြီးတော့လက်ရွှင်ငွေဝင်ကြပါစေလူနဲ့တက်နေကြပါစေခင်ဗျာ